ဒါကအဲညီမဆိုတော့ဒါညီမတရားပေါ့နော်မင်္ဂလာပါနော်အကိုတို့ရေးတဲ့အကြံဉာဏ်တောင်းစီရရှိလို့ပါတဲ့ညီမနာမည်ကိုမပြောပါနဲ့နော်တဲ့ညီမမှာရည်သားတယောက်ရှိပါတယ်သူ့ကိုတကယ်လဲချစ်ပါတယ်သူ့မှာညီမထက်အရှင်တယောက်ရှိခဲ့ဘူးလေညီမနဲ့ဖြစ်တဲ့နောက်တော့သူအဲ့တယောက်နဲ့ဖြစ်လိုက်ပြီလို့ပြောပါတယ်တကယ်ချင်းနေပြောတော့မပြတ်သေးဘူးလေဒါပေမဲ့ညီမသူ့ကိုခွင့်လွှတ်ခဲ့ပါတယ်သူကအရန်ပွေရှုပ်တယ်နေနဲ့မတန်ဘူးလို့လည်းပြောကြတယ်သူကအလေနဲ့ចောင်းသားဘွားလေးကညီမကိုကြိုက်ခဲ့တာပါအထက်တန်းရောက်တော့ចောင်းခွဲပြီးအဆက်အသွယ်ပြတ်သွားလိုက်တာညီမဒုတိယနှစ်ရောက်မှပြန်ဆက်သွယ်ရတော့တယ်ဒါနဲ့ပဲညီမတို့ပြန်ဆက်ဖြစ်သွားတယ်ဆိုပါတော့သူညီမကိုတကယ်ချစ်တာပါပဲလို့ခဏခဏပြောတယ်။ဒါပေမဲ့တကယ်ချင်းနေပြောရတဲ့စကားကိုကြားပြီးသူပြောတာတွေကိုမယုံကြည်သလိုယုံကြည်ရမလို့ဒိဋ္ဌိဖြစ်နေတယ်။သူမင်္ဂလာဆောင်တော့မယ်ထီကိုကြားပါတယ်။သူအရှင်ကောင်မလေးကညီမတကယ်ချင်းကိုပြောလိုက်တာတဲ့။တဘောကတော့ညီမပြန်ကြားအောင်ပေါ့နော်။ဒါပေမဲ့ညီမသူ့ကိုပြန်ပြီးတော့သူကမဟုတ်ဘူးပဲပြောပါတယ်။သူများပြောတာတွေမယုံနဲ့တဲ့။ညီမဘလို့လောက်ရမလဲတော့မသိတော့လို့ပါတဲ့။အကူညီပေးကြပါနော်တဲ့။ကျေးဇူးတင်ပါတယ်နော်တဲ့။အကိုတို့အားပေးနေပါတယ်တဲ့။ relationship တစ်ခုမှာဆိုရင်နားလည်မှုနဲ့ communication ကအရေးကြီးပါတယ်။အဲသူ့ကိုကိုထင်တာတွေမေးလိုက်လို့ရတယ်။ပြီးသွားဆိုရှင်ဘေးလူပြောတာထက်များသောအဖြစ်ကတော့အပူကြီးနေတဲ့သူပြောတာရောမှာပါနော်။ဒါပေမဲ့အဓိကစကားပြောနေမှာပါပဲ။မယုံကြည်နေတဲ့ဟာမေးလိုက်အဆင်ပြေပါတယ်။ကံကောင်းပါစေခင်ဗျာ။ဟုတ်တယ်အခြေအနေမှာတရားမျိုးယုံကြည်မှုကလည်းအများကြီးစကားပြောတော့နားလည်မှုလည်းစကားပြောပါရတယ်။အဲ့တော့ကိုတို့ကိုပထမဆုံးယုံကြည်ဖို့မယုံကြည်ဖို့ဆိုတာမဆုံးဖြတ်ခင်မှာသူ့ရဲ့ပြောထွက်လာတဲ့စကားကိုကိုရင်နားထောင်အောင်ပါမယ်။နားထောင်ပြီးတော့မှအိုက်ဆက်လက်ပေါ်လာတဲ့ဖြစ်ပေါ်လာတဲ့အခြေအနေကိုမူတည်ပြီးတော့မှဆုံးဖြတ်အောင်ဖြစ်ပါရဲ့ဗျ။မင်္ဂလာဆောင်တော့မယ်အထီကြောင်ကြားနေရဆိုတာတင်းရဟုတ်။ကိုလည်းသိတာပဲကိုဤသာကိုတကယ်ချင်းမချင်းကိုချစ်သူကကိုတကယ်ချင်းမချင်းကိုလည်းသိရဆိုတော့ကိုတိုင်းမဲ့ဒါသူများပြောတော့မယုံနဲ့ဆိုတော့မှန်တယ်။ဒါပေမဲ့ကိုကမေးကြည့်ရောစုံစမ်းကြည့်ရောဟုတ်တယ်အဲ့လောက်ထီအောင်တင်းထွက်နေတာတကယ်ဆိုတော့ဒါအောက်လို့မရပါဘူးတကယ်အောက်လို့မရဘူးအဲ့လောက်ကြီးကျယ်ရဟိုကျွန်တော်ပြောပြနောက်ပြီးသားထားနေဆိုတာဖုန်းလို့ရတယ်မင်္ဂလာဆောင်လို့မေဆိုတော့ဒါဖုန်းလို့မရဘူးဒါတော့ညီမကိုပတ်သားကိုပို့နေနေမေးကြည့်အောင်ရအောင်နော်ဟုတ်တယ်ပါကျန်ကောင်းပါစေမင်္ဂလာပါတကိုင်းချူရကိုလိုရေးတဲ့ညီမချစ်သူနဲ့ပတ်သက်ပြီးရင်ဖွင့်ခြင်းလို့ပါတဲ့သူကဘတ်စကတ်ဘောဖလေးတယောက်ပါစချစ်ခါစားကတော့ဂယူးဆိုင်တယ်လို့ပါပဲပထမဆုံးတွေ့ပြီးနောက်ပိုင်းတွေမှာစိန်ကားသွားတယ်ကားလမ်းအကူရင်တော့လက်ကိုတွဲပြီးမကူပါဘူးတဲ့သူစီကနှွေထွေးလုံချုံမှုတွေမရတော့တလို့ပါပဲတဲ့သူငယ်ချင်းတွေနဲ့အတူရှိနေညီမအတူတူအမှိုက်လို့ပါပဲတဲ့အရန်နဲ့အနိုင်ကျင့်ပါတယ်တဲ့ဒါတွေကိုတီးခံပြီးတွဲလာတာဒီအချိန်အထိပါပဲတဲ့သူလိုအပ်တာတွေကိုလည်းဖြည့်ဆည်းပေးပါတယ်တတ်နိုင်တဲ့လောက်ပေါ့တဲ့သူကတော့ပြောပါတယ်လုံးဝမပြတ်စေရဘူးတဲ့ညီမကြောက်တာကတီးခံတာတွေကုံဆုံးပြီးသူ့ကိုစိတ်ပြတ်သွားမှာကိုပါတဲ့တခြားကောင်မလေးတွေနဲ့ကျူလာကိုလည်းသိပါတယ်တဲ့ခွင့်လွှတ်ထားမိပါတယ်တဲ့ညီမသူ့စကားကိုယုံပြီးဆက်ချစ်တင်သလားစာရှည်သွားရင် sorry ပါနော်တဲ့အခုတော့လုံးပြပြရှင်းရှင်းကြမ်းကြမ်းမာမာနဲ့ဘဝကိုဖျက်ဆီးနိုင်ပါစေတဲ့ကျွန်တော်နာမည်ပြောရမလားตัวมาပြောแน่เลยมาပြောถ่าเออนามเปียวได้เราตะคู่ก็พูดไงเราก็กองเนี่ยโทเลยครับเดี๋ยวไม่ยอมหรอกนามเปียวเหรอครับโอเคအဲ့တော့နွေထွေးလုံခြုံမှုဆိုတာဘယ်လိုမျိုးအကြောင်းအရာမူတည်ဟိုကျွန်တော်အနေနဲ့ဟိုအတိတ်ပဲဖွင့်ထားလဲဆိုတာမေးကြည့်ပါတယ်နွေထွေးလုံခြုံမှုဆိုတာအမျိုးမျိုးအတိတ်ပဲရှိပါတယ်ခင်ဗျာအရင်တစ်ချိန်လုံးတဝူးတွဲတဲ့ဂယူးဆိုင်နေပြီးတော့မှဘာမှလုပ်လို့မရအောင်အမြဲဂယူးဆိုင်နေလဲအဲ့ဂယူးဆိုင်ခံမှုရရင်တကယ်တမ်းရကြည့်မလို့ခြင်းပါဘူးဟိုမရလို့တောင်းတနေတာပေါ့နော်ပြီးတော့အနိုင်ကျင့်တာအနိုင်ကျင့်တဲ့အခါမှာသူ့အနေနဲ့ကိုယ်ဘယ်လိုမျိုးအနိုင်ကျင့်တာလဲကိုယ်ကိုယ်တိုင်အဲ့လိုမျိုးအနိုင်ကျင့်တာခံစားနေရပြီဆိုတော့ဒါသူ့ကိုဖွင့်ပြောတင်တယ်လို့ကျွန်တော်ထင်နေပြဘယ်လိုမျိုးချက်တွေရကိုယ်အနိုင်ကျင့်တယ်လို့ခံစားရတယ်အဲ့တော့သူ့တို့ကမှတယောက်တယောက်အနိုင်ကျင့်ဖို့မဟုတ်ပါဘူးတယောက်တယောက်ဖေးမဖို့ကူညီဖို့မေတ္တာထားဖို့စေတနာထားဖို့ပါအဲ့ဒါကိုတည်ကြပုံလေးနေပြောပါပြီးတော့ကိုကသူ့ကိုပေးဆက်တယ်ဘာညာဆိုတော့ပါနော်အဓိကဘယ်လိုမျိုးပေးဆက်နေရလဲသူ့အောင်တကယ်တောင်းဆိုနေရလားကိုကပဲအဲ့ဒါကိုကိုကိုပေးဆက်တယ်ပေးဆက်တယ်ဆိုပြီးတော့မှဆုံးဖြတ်ထားရလားပြန်မေးရပါမှာနောက်ပြီးတော့ဟိုသူနဲ့ရှင်းဆက်သွားခြင်းလဲဆိုရင်အဓိကအဖြစ်ဘယ်လိုမျိုးအချက်လက်လေးတွေကိုစိတ်ထဲမှာခံစားနေရပြီဘယ်လိုမျိုးအချက်လက်တွေတော့ပြုပြင်ကောင်းမယ်အဲ့လိုမျိုးတရားဟုတ်တရားညှိနှိုင်းဆွေးနွေးပြီးတော့မှရှေ့ဆက်တင်တယ်လို့ကျွန်တော်အနေနဲ့ထင်မြင်စားပါတယ်ဟုတ်ဆိုပြီးပြောရတဲ့အတိုင်းပါပဲ relationship တစ်ခုမှာအနိုင်ကျင့်တာကိုခံစရာလည်းမလိုပါဘူးတီးခံတယ်ဆိုတာကိုယ့်ရဲ့ရွေးချယ်မှုပါ तू ကတီးခံခိုင်းတာမဟုတ်အဲ့တော့ကိုတီးမခံတာလို့ရှိရင်ဒါကိုဖွင့်ပြောပြပြီးတော့တီးခံတာကိုရက်လိုက်လို့ရပါတယ်ကျွန်တော်ကိုယ်တိုင်ဆိုလည်းအဲ့လိုပဲလုပ်ပါပါပြီးတော့ဟိုခွင့်လွှတ်ထားရဲဆိုတာတခြားသူတွေနဲ့ဟိုစကားပြောရဲရှုပ်တယ်ဆိုတော့နော်အဲ့ဒါလည်းခွင့်လွှတ်ထားဆိုတာလည်းဘယ်သူမှလည်းခွင့်မလွှတ်ခိုင်းပါဘူးအဲ့တော့အဓိက relationship တစ်ခုမှာကျွန်တော်စဉ်းစားတာငါဘယ်လောက်လုပ်ပေးနိုင်လဲငါဘယ်လောက်လုပ်ပေးမယ်သူဘယ်လောက်လုပ်ပေးနိုင်လဲသူဘယ်လောက်လုပ်ပေးမယ်အဲ့ဒါတွေကိုနှစ်ယောက်လုံးသိကြဖို့လိုတယ်ငါကတော့ဒီတိုင်းတာဒီခွန်ဒီတိုင်းတာဒီလုပ်ပေးနိုင်တယ်အဲ့ဟာတက်ပို့လို့ရှင်တယ်ဆိုလို့ရှင်နင်ကျက်တယ်လို့ဆုံးဖြတ်လို့ရတယ်အဲ့လိုမျိုးပဲဆုံးဖြတ်ပါတယ်ဂယူးဆိုင်မှုဆိုတာကတော့ကိုမြင်တတ်မှလည်းမြင်တာလက်ကြီးကိုင်းပြီးပခုံးကြီးဖက်ပြီးတော့မှလန်ကူတာမဟုတ်ပဲねဆိုတော့အဝေးမှနေရပဲဒါပေမဲ့အဲ့လိုမျိုးကိုမြင်တတ်ဖို့ပဲလိုတယ်အဲ့တော့ဒါတွေလိုချင်တယ်ဆိုရင်သူစီကမရနိုင်ဘူးဆိုတာသိရင်တခုခုစဉ်းစားသူမလုတ်ပေးတဲ့တူကလုတ်ပေးမှာမဟုတ်ဘူးသူရဲ့ဂူးဆိုင်နေရတဲ့တမျိုးဖြစ်နေတယ်အဲ့ဒါဒါမျိုးလေးတွေစဉ်းစားစေချင်ပါတယ်အပေးယူမျှနေတဲ့ return ညီနေတဲ့ relationship တကောင်းဆုံးပါဟုတ်ပါလေအဲ့လိုမျိုးကိုကပေးနေရတာတွေကိုကယူနေတာတွေပြီးတော့ तू ကနှွေးထွေးမှုမပေးတော့ဘူးကိုကတီးခံနေရတယ်ပေးဆက်တာကြီးများနေလို့အဲ့ဒါကဘယ်တော့မှရှိမှာမဟုတ်ဘူးအဲ့ဒါအဲ့လိုကြီးရှိနေဆိုတဲ့ဒီ relationship ကလည်းအရင်မတည်မဲသေးဘူးနော် healthy မဖြစ်ဘူးအခုကိုစိုးကြီးပြောသလိုဆိုရင်ညီမမြင်နေပြီကိုကတီးခံတာများနေပြီလို့ကိုကမြင်နေပြီကိုအနိုင်ကျင့်နေပြီဆိုတာလည်းကိုကမြင်နေပြီကိုကပေးဆက်ရတာများနေပြီလို့ကိုကမြင်နေပြီကိုကခွင့်လွှတ်ပေးနေရတယ်လို့ကိုကမြင်နေပြီအမှန်ဆိုရင်ဆက်စပ်ပြောသလိုအပေးယူများနေအဲ့ဒါကြီးမမြင်ဘူးကိုကဒါ
relationship ရှိနေလို့လုပ်ပေးတာမဟုတ်ဖဲနဲ့တာဝန်အရလုပ်ပေးနေမှာမဟုတ်ကိုယ်စိတ်ထဲမှာရှိလို့ကိုမကသူ့အလိုလိုသူ့လိုလိုဖြစ်နေတာမျိုးအခုကညီမမြင်နေပြီဆိုတော့ညီမဘာသာအခုအချက်တွေပြန်စဉ်းစားပြီးတော့ပဲညီမဘာသာဆုံးဖြတ်ရမှာပဲကို state လက်တွဲတာမလက်တွဲတာဘယ်သူမှလည်းဆော့ဆော့ကိုစွန့်ညီပြောလို့ဥပဒေလည်းမချထားဘူးဘာမှမပါဘူးစာအုပ်ထဲမှာလည်းမပါဘူးအဲ့တော့လက်တွဲတာမလက်တွဲတာနင်းပြီးတော့တောင်းဆိုလို့လည်းအဆင်မပြေဘူးဒါကြီးလုပ်ပေးနေရတယ်ဟုတ်တယ်ဒါကြီးလုပ်ပေးနေရတယ်အဲ့ဒါကြောင့်ကိုပြန်ပြီးတော့ပေးရမယ်ဆိုတာဒါကြီးကကိုကချက်တာမဟုတ်တော့မြန်ကိုကိုချက်တာဖြစ်သွားမြန်အနိုင်လိုချင်တာဖြစ်သွားမြန်အဲ့တော့ရှေ့ဆက်မဆက်ကညီမဘာသာစဉ်းစားရမှာဒါအမြင်ပေါ့နော်ကျွန်တော်အမြင်ပေါ့ဆိုတော့ကျွန်တော်တို့လည်းအဲ့လိုမျိုးဖြစ်တတ်လို့မြင်တတ်လို့ပါအဲ့တော့ကံကောင်းပါစေခင်ဗျနောက်ထပ်တစ်ယောက်ကကြတော့တဲ့ဒါကျွန်တော်ညီလေးတစ်ယောက်နာမည်မပြောနဲ့တော့ပြောပြောလိုက်ပါဘယ်လိုလဲဆိုင်နေတဲ့ညီလေးစာဟာတကိုင်းစုရရပဲတကိုင်းစုရပါပဲကိုစိုးထက်နဲ့ကိုစိုးကြီးမင်္ဂလာပါခင်ဗျာဟုတ်တယ်အိစာမှာကျွန်တော်ယူပါမယ်ဟုတ်တယ်ကျွန်တော်တော့ပါတော့ဟုတ်မိနေနေတူတယ်သူကစာရေးနေနေမိပါနေပါပျောက်တာကြာပျောက်တာကြာပြီဆိုတော့ invisible ဖြစ်သွား invisible ဖြစ်သွား June 1st မှာရေးတာဆိုတော့လေဟုတ်တယ်ကဲပါပြန်ရောက်နေပါပြီခုတော့အခုတော့နှစ်ယောက်လုံးနဲ့ကျမ်းမာပျော်ရွှင်ပါစေလို့ဆုတောင်းပေးပါတယ်တဲ့နှစ်ယောက်ဒါပေမဲ့ကိုစိုးကြီးမရှိတဲ့အချိန်မှာအမြဲတမ်း O3 ကျွန်တော်တို့အမြဲတမ်းကိုစိုးကြီးသာရှိရင်ဒီလိုပြောမှာကိုစိုးကြီးသာကိုစိုးကြီးမင်္ဂလာပါမရှိပေမဲ့ကျွန်တော်နှုတ်ဆက်ပါတယ်ကဲပါထားပါသူ့နာမည်တော့တော့ပြောလေပြောပါဆိုရင်တို့ဒီလိုပြောမှာကျွန်တော်တော့ဒီပါပြောမပြစ်နိုင်တာတော့အဲ့တော့ကျွန်တော်သိချင်တာလေးရှိလို့ဖြေပေးပါတော့တဲ့ကျွန်တော်မှကျွန်တော်တစ်ဖက်သက်ရှိရတဲ့ကောင်းမလေးရှိပါတယ်တဲ့အဲဒါတွေကကျွန်တော်တွေရိုးနေပါတယ်သူနဲ့ကျွန်တော်ကလည်းအဆင်ပြေပါတယ်တနေ့သူ့ကိုဖွင့်ပြောမယ်လို့လည်းရည်ရထားပါတယ်တဲ့သူကလည်းကျွန်တော်သူ့ကိုချစ်နေတယ်ဆိုတာသိပါတယ်တဲ့ဒါပေမဲ့ကျွန်တော်တကယ်ချင်းကလည်းသူ့ကိုကြိုက်နေတယ်ဆိုပြီးအတင်းဝင်လုံးပါတယ်အခုသူတို့နှစ်ယောက်တော်တော်အဆင်ပြေနေပါပြီတဲ့ကျွန်တော်ဘာဆက်လုပ်တင်နေရင်တဲ့တကယ်ချင်းကိုဦးစားပေးရမလားဘာမှမစင်စားပဲအချစ်ကိုရှေ့တန်းတင်ရမလားမသိဘူးတဲ့ကျေးဇူးပြုဖြေပေးပါတော့တဲ့သူ့ကိုစိတ်နာတင်လားတကယ်ချင်းကတော့မသိပါဘူးတဲ့ဖြေပေးပါတဲ့တခါမှမအောင်မြင်မှုတွေရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်တဲ့အဲ့တော့ကျွန်တော်ပဲရင်ပြောလိုက်ပါမယ်မမေးတာလို့အဲ့တော့အာလူတယောက်ကိုပေါ့နော်ကျွန်တဲ့လူနှစ်ယောက်ဖြစ်ဖြစ်သုံးယောက်ဖြစ်ဖြစ်တကွာလုံးဖြစ်ဖြစ်ကြိုက်လို့ရပါတယ်ကြိုက်လို့ရတယ်ဆိုတော့ဟိုသူ့ဘက်သူအတင်းဝင်လုံးနေဆိုတာကကို့အမြင်ကိုကိုလဲကိုချစ်သွားတော့အတင်းဝင်လုံးမျိုးတကယ်ချင်းဖြစ်လို့ခဲ့ရဆိုတော့လေအဲ့တော့သူတို့နှစ်ယောက်အဆင်ပြေရဆိုတာဟိုကောင်းလေကိုသူ့ကိုကြိုက်နေဆိုတာသိရဆိုမဲ့ကို့ကိုလည်းအဖြစ်ပြေးရလဲမဟုတ်ကိုနဲ့ချစ်သူကြီးစားလဲဖြစ်တာမဟုတ်အဲ့တော့အဆင်ပြေသွားနိုင်ပါတယ်ဘာဆက်လုပ်တင်နေဆိုတာတကယ်ချင်းဦးစားပေးရမလားဆိုတာတကယ်ချင်းဦးစားပေးရအောင်ကိတ်မုတ်ခွဲစားရမှာမဟုတ်ဘူးလေအဲ့တော့ကိုချစ်တဲ့အကြောင်းကို့ဘာကြိုးစားမယ်ဆိုတော့ကြိုးစားလို့ရတယ်သူကလည်းကို့ကိုဦးစားပေးရဦးစားမပေးဘူးမဟုတ်ဘူးကိုကလည်းသူ့ကိုဦးစားပေးရဦးစားမပေးဘူးမဟုတ်ဘာမှလည်းမဆိုင်ဘူးနောက်တစ်ခါကျတော့အချစ်ကိုရှေ့တန်းတင်ရမလားဆိုတော့အချစ်ကိုကတော့ဘာလို့လို့ကျွန်တော်ရှေ့တန်းမတင်ပါအောင်ဒါပေမဲ့ဒီမှာသူမေးနေတာတော့တကယ်ချင်းရဲ့အချစ်ကိုရှေ့တန်းတင်ရမလားပေါ့နော်အဲ့လိုမေးရဆိုတော့ကိုဆက်ပြီးကြိုးစားခြင်းလဲဆိုလို့ရှိရင်ဆက်ပြောလို့ရပါတယ်သူ့အတွက်ဆိုပြီးတော့စဉ်းစားပေးစရာအကြောင်းမရှိဘူးဘယ်သူမှမအကြောင်းမရှိဘူး तू ဘာလဲ तू ဘက်မှာလဲကိုတက်ဆိုပြန်ကြည့်စရာအကြောင်းမရှိဘူးပေါ့နော်စိတ်နာတင်လားဆိုတော့သူ့ကိုစိတ်နာတင်လားဆိုတော့ကိုနဲ့လည်းရည်စားမဖြစ်တဲ့ကောင်မလေးကတခြားတစ်ယောက်နဲ့လည်းဟိုစကားပြောဆိုအဆင်ပြေဟာအကြောင်းမရှိရပါအဲ့လိုတွေးစရာအကြောင်းမရှိရပါအဲကျွန်တော်တကယ်ချင်းကိုကတကယ်ချင်းကိုလည်းဘာမှတွေးစရာအကြောင်းမရှိရပါအဓိကကိုစူးစမ်းရင်စူးစမ်းဆုံးဖြတ်ချက်ကတော့မိန်းကလေးတယောက်ကဆုံးဖြတ်မှာဖြစ်တဲ့အတွက်သူ့ရဲ့ဆုံးဖြတ်ချက်ကိုလေးစားဖို့ပဲလိုနေဒါပဲရှိပါဗျာကံကောင်းပါစေဟုတ်ကဲ့ဒီလိုဖြစ်ဖြစ်လေးရာလူငယ်အကြောင်းမှာအမြဲဖြစ်ဖြစ်တယ်လို့ကျွန်တော်ထင်တယ်ဗျ။အဲတော့နောက်တစ်ခုကကြတော့ဗာလဲဆိုတော့အဓိကအပြင်လူတိုင်းကကိုလိုချင်တာကိုရတာပါ။ဒါပေမဲ့အဲ့ကိုလိုချင်တာအတွက်လေကိုစူးစမ်းရတာပါ။ဘာမှမစူးစမ်းဘဲဒီတိုင်းထိုင်ပြီးတော့လိုချင်တယ်ပဲအွန်နေတယ်ဘာမှမဖြစ်လာဘူးလို့ကျွန်တော်ထင်ပါတယ်။ပြီးတော့လေဟိုသူများတယောက်ရဲ့အချစ်ကိုတောင်းဆိုရဲဆိုတာလေဟိုစီတန်းစီတို့မျိုးလည်းပေါ့။ကိုကဥအောင်ရောက်လို့ကိုကိုချရမယ်တောင်းဆိုဆိုရင်အကောင်မလေးမိန်းကလေးခုံလုံးသွားပါပြီကျွန်တော်ဒီမှာလေ။လေမကြိုက်တဲ့လူရင်းလို့မရတော့။အဲ့လိုနေပါတယ်တော်တော်တန်းစီ။အာလူတွေကြမှာလို့ဥအောင်တန်းစီပါလေလို့ကျွန်တော်စီတန်းစီ။ဥအောင်မို့စိုးကြီး။ဥအောင်ဥအောင်ပြန်သွားပြီ။ဟုတ်ကဲ့ပါ။ဥစိုးကြီးစိုးကြီးတန်းစီရပါအကြီးဟုတ်ကဲ့ပါအဲ့တော့ကိုကိုရန်ကပထမဆုံးရဲရဲတင်တယ်လို့ခံစားမိပါရဲ့ဗျာကျွန်တော်ကတော့ကိုကိုရန်စတင်ပြီးမှမရဲရင်ခဲ့တာပါမပြတ်သားခဲ့တာပါအဲ့တော့အဓိကတော့ဟိုကိုစိုးကြီးပြောချင်တာအားပြောချင်တာပါဟုတ်လားကိုကကိုချောင်းနှေးသွားလို့ဟုတ်ဟုတ်နှေးတာမနှေးတာတကယ်တော့ကိုလိုချင်တာပြီးတော့ဒါကဟိုကိုလိုချင်တာစိတ်ဒုက္ခပဲရလဲမဟုတ်လေဇာဇာလေးတယောက်နေနဲ့ပုံဝင်လည်းနေရင်ပြောသေးတယ်ဒါကကိုဘက်ကတစ်ချက်ဟာကွက်ဖြစ်သွားလို့ထင်တယ်အဲ့တော့ရှင်းဆက်မခီးလိုက်ပါလူမျိုးဟာကွယ်လေးမရှိအောင်ချက်ချက်လက်ချက်နဲ့အဲ့လိုမျိုးအလုံးလုံးတန်းနေနေနေတာတင်ကားစာရသွားလို့ကျွန်တော်ထင်ပါတယ်ဒါပေမဲ့တကယ်တော့ဥအောင်ပြောဟာအဓိကမဟုတ်ပါဘူးတချင်ချင်းမှာပေါ့နော်ပတ်စံနေရှာတာဘာတွေထက်လေတချင်ချင်းမှာယုံကြည်မှုရှိနိုင်တဲ့လူတရားကိုယုံကြည်မှုရှိလာအောင်ယုံကြည်မှုတည်ဆောက်နိုင်တဲ့လူတရားပြီးတော့ဘဝအမှန်ကန်ရရှိတဲ့လူတရားဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေပါအဲ့ဒါကြောင့်လည်း तू ကဘာပြောစဉ်းစားကြရလေးဖြစ်နေရတယ်တူလည်းစဉ်းစားလာမသိဟုတ်အဲ့တော့ဘာပြောဒါကတော့အခုချိန်မှာဘာမှလုပ်လို့မရတဲ့ဘယ်သူမှစိတ်နာမနေပါနဲ့ဖြစ်လာတဲ့အခြေအနေကိုအကောင်းဆုံးလက်ခံပြီးတော့မှရှေ့ဆက်ဖို့ပဲစဉ်းစားပါလို့ကျွန်တော်လည်းဒါတိုက်တွန်းချင်ပါသေးဗျလက်ရှိအခြေအနေကိုလက်ခံဖတ်တော့အကူပါအောင်ဖတ်တော့လက်ရှိအခြေအနေကိုလက်ခံလိုက်ပြီးတော့ဒါဒီကနေအတွေ့အကြုံရှိဖို့ပဲဟိုကျွန်တော် available ကိုအရင်ကျလို့ available ကိုယောက်ျား2ယောက်လောက်ပြောင်းသွားတယ်ဒါပေမဲ့ကျွန်တော်သူ့ကိုစိတ်နာလို့မရဘူးလေစိတ်နာဘာမှမဆိုင်တာဟုတ်တယ်မလားအဲ့ဒါတော့တရားပါပဲအဲ့ဒါတော့ဟုတ်တယ်ကံကောင်းပါစေကံကောင်းပါစေကြိုးစားပါဟောဒါဆိုနောက်ဆောင်သွားလိုက်အောင်အခုတော့မင်္ဂလာပါခင်ဗျာကျွန်တော်နာမည်တော့မပြောတော့ပါဘူးတဲ့ကျွန်တော်အကြံတစ်ခုလောက်တောင်းချင်လို့ပါခင်ဗျာတဲ့ကျွန်တော်ကောင်မလေးနဲ့ကျွန်တော်ချစ်သူဖြစ်တာတဲ့3နှစ်လောက်ရှိပါပြီတဲ့
အခုရဲ့သူအားရဲ့သူ့ကိုမိဘပေးစားရဲ့သူရှိရဲဆိုပြီးတော့ကျွန်တော်မေးလိုက်ပါတော့တဲ့ကျွန်တော်တွဲလာတာကြာတော့တန်ရုံးစင်ကြီးမားနေတာဗောတဲ့ကျွန်တော်အရင်ခံစားနေရတယ်တဲ့အလုံးလုံးနေတဲ့အချိန်အဲ့ဒီစိတ်ကိုမေးထားလို့ရပါမယ်အားတဲ့အချိန်ဆိုအဲ့ဒီစိတ်ကြီးပြန်ဝင်ပြီးတော့မှခံစားနေရတော့မှာပဲတဲ့ကျွန်တော်မခံစားရအောင်ဘယ်လိုလုပ်ရမလဲအကြံဉာဏ်လေးပေးပါအောင်ခင်ဗျာကျေးဇူးတင်ပါတယ်တဲ့ရင်းအောင်ရဲ့တခြင်းသားထောက်ပါခါလဲအဲ့ရပေးတဲ့တထေးသားဟိုလေးနဲ့ယူအဲ့တော့အရှင်းပါတယ်ဒါကတော့သိရမလားတကယ်တမ်းဆိုလို့ရှိရင်တော့ဒီခေတ်လည်းဖြစ်နေပြီလေအင်းရပေးစားရဆိုတော့လည်းပေးစားရပေါ့လေအဲ့တော့ကို့အတွက်ကိုအရေးကြီးပါလူတိုင်းကို့ဘဝအတွက်ကိုစူးစမ်းကြရကို့ဘဝအတွက်ကိုရှေ့ဆက်သွားကြပါဘောနော်အဲ့တော့အလုံးလုံးတဲ့အချိန်ခံတာဆိုရင်တိတာနေပြီအဲ့တော့လုံးလုံးပါပြောရရင်ဂျန်တဲ့အချိန်မှာကြာရလဲဩချစ်ချင်းတော့မပြောဘူးမခံစားလို့မပြောသေးဘူးတပြေးနဲ့ပြေးပြီးပျောက်သွားနိုင်ပါတယ်ဒါပေမဲ့မေ့လို့အကိုရုဆယ်မှာကျွန်တော်ပါလာမယ်ပါပါရဲအကုန်လုံးခုတောင်မပါလို့အမှန်ပါနော်ဟုတ်တယ်ဒါပေမဲ့လေ3နှစ်တောင်ကြာနေပြီဆိုတာလေအမှန်တကယ်ဒီ3နှစ်တည်းမှာကိုကနကိုရီးယားအဆီဇင်နေပလန်တွေချထားမယ်ဟိုအိမ်ဝဲပဲကိုကြီးကကိုကြီးရတဲ့သူဆိုရင်မိဘတွေကိုလည်းအတိပေးထားမယ်ဆိုရင်ကိုတို့ဝဲပဲကိုတို့ဝဲပဲကိုတို့ဝဲပဲကားဝဲပဲစီးပွားရေးဝဲပဲဆိုင်ကလေးတစ်ခန်းဖွင့်မယ်ကွန်ပျူတာလေးဖွင့်မယ်ထားပါတော့ဟိုဒီအဲ့လိုမျိုး future plan တွေချထားအိမ်နဲ့အိမ်ရလည်းသိရတယ်ဒီလိုကိစ္စပေါ်လာမှာမဟုတ်ဘူးဟုတ်တယ်တုံးနေတဲ့ကြိတ်ပြီးတော့ကိုကဖြစ်နေတယ်ဆိုရင်တော့ future plan လည်းကိုကမချထားဘူးလက်ရှိအခြေအနေလေးမှာပဲသွားနေဆိုတော့ဒါမျိုးကကြုံလာနိုင်တယ်နော်အကူရန်ကသူ့ကိုတကယ်မြေတားစေတနာမှန်ခဲ့ရပြီးတော့အဲ့လိုမျိုးထားနေတဲ့အကိုကြီးကံအကြောင်းမပါဘူးဆိုတော့ဘာမှသိခံစားရတာမလို့ပါဘူးဒါပေမဲ့လည်းအဲ့လိုပြောလို့မခံစားဘူးလို့တော့မဟုတ်ခံစားရမှာပဲခံစားပါလေဒါပေမဲ့ခုနကကိုပြောရတဲ့မှာအဖြေအပေါ်နေပြီအလုပ်လုပ်တဲ့အချိန်မှာမေးလို့ရတယ်ဆိုတော့အလုပ်တွေကိုစူးစမ်းပြီးလုပ်လိုက်တဲ့ခါမှာဆိုရင်ကိုတက်အများကြီးဖြစ်လာတဲ့အောင်မြင်မှုတွေကဘဝမှာနေပျော်စေပါလိမ့်မယ်ဗျအဲ့ဒါကျွန်တော်တွေးလေးပါဟုတ်ဒါဆိုလို့ရှိရင်ကျွန်တော်တို့တွေကတက္ကသိုလ်ရပြပို့ထားတဲ့ list တွေကိုလည်းဖွင့်ပြပေးဦးပါမယ်ခင်ဗျပြန်လာကြပါမယ်